ဒီနေ့ကတော့ဒီကနေ့ဒီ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 
နိုင်ငံတော်သမ္မတကပြီးခဲ့တဲ့မေကွန်းမှာထည့်သွင်းပြောကြားထားပါတယ်။အဲ့ဒီမေကွန်းမှာနိုင်ငံတော်သမ္မတကတန်မိုးတက်တာတဲ့ဈေးနှုန်းနဲ့ရောင်းချပေးမယ်လို့သာပြောကြားခဲ့ပြီးဈေးနှုန်းကိုတော့ထည့်သွင်းပြောကြားခဲ့ခြင်းမရှိဘူးလို့သိရပါတယ်။ဒါအပြင်တန်မိုးနဲ့ဖုန်းစင်ကထွက်ရှိမှုနဲ့ပတ်သက်ပြီး တမရယုံဝင်ကြီးဦးစိုးသိန်းကလည်းအဖိုးနှုတ်အလွန်တက်တာတဲ့ဈေးနှုန်းတွေနဲ့ဧပြီလ1ရက်နေ့ကစတင်ရောင်းချပေးမယ်လို့ပြောကြားပြီးတဲ့နောက်မှာလူမှုအကြမ်းစက်နှစ်တောင်းဝင်းကျင်နဲ့ရောင်းချပေးမယ်ဆိုတဲ့သတင်းတွေထွက်ပေါ်လာခဲ့ပါသေးတယ်။အဲ့ဒီသတင်းပေါ်ကိုမကြသေးမီရပ်ပိုင်းအတွင်းကစက်နှစ်တောင်းဝင်းကျင်ဆိုတဲ့ဈေးနှုန်းကိုထည့်သွင်းပြောကြားခဲ့ခြင်းမရှိဘူးဆိုတဲ့ပြည်